อารมณ์แม่มิงกลาบักขมยายามาดีวียูทูบชาแนลิกาเนี่ยโจดูไลฟ์บาร์ขมยาปริตจีเอจโนดีเนตินซาบิดามะจ้าวยาลิกาโรเชปริตจีมยาตัวอนุปัญญาโลกฤกุขณะยะทายาโลทานังกะมาอัจฉิมเปตสีมองนี่เดเมลาตันซินเยอะจ้าวลิโกปริตจีมยาตัวตินซาบิดามะเบะဖြစ်ပါတယ်ခမညာပရိသတ်ကြီးရေအစိုးရမလေးမေလာတန်းစင်ကတော့ငယ်စဉ်ကလေးဘွားကလေးကနေဂီတာကိုဝါသနာပါယူသူခဲ့သူတယောက်ပေါ့ခင်ဗျာမေလာတန်းစင်ဟာအသက်20မပြည့်သေးခင်အရွယ်မှာပဲအောင်မြင်တဲ့နေရာတနေရာကိုရောက်ရှိခဲ့ပြီးပရိသတ်အားပေးမှုကိုလည်းအတိုင်းအဆမရှိရရှိနေတာပဲဖြစ်ပါတယ်နော်မေလာတန်းစင်ကလည်းသူ့မရဲ့စူးစမ်းအထောက်မှုကိုလျှော့မသွားပဲစူးစမ်းရင်းအမှုပညာအလုပ်တွေကိုစတိုင်လောက်ကန်နေတာပဲဖြစ်ပါလေခင်ဗျာဒါပေမဲ့လည်းလက်တလုံးမှာတော့မေလာတန်းစင်ဟာသူမရဲ့တချင်းဆိုတဲ့အလုပ်တွေကိုရန်နာထားပြီးထိုင်းနိုင်ငံအတွင်းမှာတက်စီမောင်းနေတယ်လို့ပြောလာခဲ့တာပဲဖြစ်ပါလေခင်ဗျာမေလာတန်းစင်ကတချင်းဆိုပွဲတွေအခုတလောခဏနာထားပြီးတက်စီမောင်းနေတယ်ဆိုပြီးပြောပြလာခဲ့တာပေါ့ခင်ဗျာမေလာတန်စင်ဟာပြည်သူချမ်းသာတဲ့အတိုင်းအဝါကနေစင်တက်လာသူဖြစ်ပေမဲ့သူမလှုပ်ချင်တာကိုသူမကိုယ်တိုင်လှုပ်ကင်တက်သူတယောက်ပေါ့ခင်ဗျာခုတစ်ခါမှလည်းမေလာတန်စင်ကထိုင်းနိုင်ငံအတွင်းမှာဘလက်တက်စီမောင်းနေနေတယ်လို့ပြောလာတာပဲဖြစ်ပါတယ်ခင်ဗျာအဲ့တဲ့သွားချုံဖို့အလုပ်လေးတစ်ခုရှိလို့သွားတဲ့လမ်းကြောင်းလေးတစ်လျှောက်ကို vlog လေးရိုက်ပြချင်ပါတယ်ဒီမှာတော့ဘယ်သွားပေါ့နော် Google Map ကိုအားကိုးပြီးတော့ဘယ်သွားကြရဲမေလာတရားတလောက်ကတော့ taxi ဆရာတွေကအစား Google Map ကိုဖွင့်ပြီးတော့သူ့လမ်းညွန်တိုင်းသွားကြရဲအဲ့တော့ရင်စည်းကမ်းလမ်းစည်းကမ်းကိုလိုက်နာပြီးမောင်းလို့ရှိရင်တော့ဟိုဘာမှအစိုးရင်စရာမရှိဘူးပေါ့နော်ကောင်းဟွန်းတီးရဲ့တန်တွေကတော့မကြားသလောက်ပါပဲတစည်းနဲ့တစည်း signal ပြပြီးလမ်းတောင်းရင်လည်းသူတို့အချိန်ချော့ပေးကြတယ်။အဲတော့လေစိတ်ကားပါကင်က5တက်ရှိတာပေါ့နော်။အခုလမ်းကတော့အပေါ်ဆုံးတက်ကားပါကင်ကိုတောင်းဝင်ဖို့အတွက်သွားနေတာပါ။ထုံးစံတိုင်းမဲ့လုံခြုံရေးရတော့စစ်တယ်။အချိန်မှတ်တဲ့အဝင်ကက်လေးရှူပြီးရက်စရာနေရာရှာပါတယ်။အဲတော့ကားပါကင်ကပြည်တာများလို့နှစ်ထပ်ပြည့်ပြီးတော့ဂီယာကိုဖိထားခဲ့ကြများပါတယ်။အဲတော့မေးလာလည်းနှစ်ထပ်ပဲရက်ခဲ့တယ်။အဲတော့ကားပါကင်အဝင်လမ်းရဲ့နည်းနည်းချင်းဆိုင်တက်တက်မှာပေါ့နော်။လေစိတ်ထဲဝင်တဲ့ရှောင်းလမ်းလေးရှိပါတယ်။အဲတော့သွားလာတာတော့အရန်လွယ်သူတို့လည်းအများဖြည့်သူပေါ့နော်အဆင်ပြေအောင်လို့ဝန်ဆောင်မှုပေးထားတာ။အဲတော့ကားပါကင်၅လွှာနဲ့ရှောင်းလမ်းအတိုင်းရှောက်သွားလိုက်တာနဲ့လေစိတ်၃လွှာကိုတန်းရောက်သွားပါတယ်။အဲဒီကနေအပေါ်၄လွှာကိုတန်းထွက်ခွာအောက်ထပ်၂လွှာကိုဆင်းဆက်ရောက်ပေါ့နော်။အဲတော့လမ်းညွန်ဆိုင်ဘုတ်တွေနဲ့သူတို့တည်တည်ချာချာလေးရေးပြထားပါတယ်။ဒါမဲ့မေလာကတော့ဧည့်သည်ဂျုံမှာဖြစ်တဲ့အတွက်ဒီ arrival အောက်ထပ်ကိုဆင်းလိုက်ပါတယ်။အဲ့တော့မေလာတို့မြန်မာနိုင်ငံကိုလည်းဒီထက်တိုးတက်ပြီးတော့အဆအဆအရာရာအမြန်ဆုံးအဆင်ပြေချောမွေ့စေချင်ပါတယ်